မင်္ဂလာပါခင်ဗျာရေ best guy ပြင်ချာရေးမှာကြိုဆိုပါရစေ။ဒီချက်ကတော့ best guy ရဲ့ great new system နှင်ချပတ်ပတ်ရက်ကိုတင်ကြပေးမယ်။ဒီချက်အရာဖြစ်ပါတယ်။ဒီ style လေးမှာတော့ဒီချက်ကတင်ချာ chapter 1ကိုတင်ချပေးသွားမှာဖြစ်ပါတယ်။အဲ့တော့ chapter 1မှာသင်ရမယ့်အကြောင်းအရာလေးကတော့ introduction to coordinate geometry ကိုတင်ချရမှာဖြစ်ပါတယ်။အဲ့တော့ coordinate geometry ကို discover လုပ်ခဲ့တဲ့သူကတော့ French philosophy ပညာရှင်တစ်ယောက်ဖြစ်ပါတယ်။သူနာမည်ကတော့ René Descartes ဖြစ်ပါတယ်။သူဒီ mathematics နဲ့ပတ်သက်ပြီးတော့ contribution လုပ်ခဲ့တယ်။ပြီးတော့ coordinate system တွေကို discover လုပ်ခဲ့တယ်။ပြီးတော့ geometry နဲ့ပတ်သက်ပြီးတော့ပြဿနာတွေကို coordinate system ကိုအသုံးချပြီးတော့ဖြေရှင်းခဲ့တာဖြစ်ပါတယ်။အဲ့တော့ဒီမှာသင်ကြားရမယ့် coordinate system ကတော့ zero cartesian coordinate system ကို reverse လုပ်ပြီးတော့သင်ရမှာဖြစ်ပါတယ်ဒါကတော့ zero René Descartes ရဲ့ photon နဲ့သူရဲ့အကြောင်းဖြစ်ပါတယ်အဲ့တော့သူဒီ deployment of cartesian plane had a huge impact on modern mesh now he is also known as the father of modern philosophy လို့ခေါ်ပါတယ်သူဒီ It's not interested စိတ်ဝင်စားမှုရှိဘူး anyone suggested that ကမှလည်းစိတ်ဝင်စားမှုရှိဘူးဒါပေမဲ့သူဘာကိုစိတ်ဝင်စားလဲဆိုတော့ logic နဲ့ the what ကမှရောသူစိတ်ဝင်စားမှုရှိတယ်အားကြောင့်မလို့သူကို his trait was called just a lemon tea လို့ခေါ်တယ်နော်ဒါကတော့ check Google ကနေပြီးတော့ကိုယ်ယူဖော်ပြပေးထားတယ်အကြောင်းအရာလေးဖြစ်ပါတယ် okay အဆက် zero other side တစ်ခုတောင်းရအောင်ပါအဲ့တော့ coordinate system မှာဆိုရင်ပထမဆုံးဆိုတာသိရမယ့်အကြောင်းအရာကတော့ two plane two perpendicular lines အဲ့တော့တောင်းပန်ကျနေသောမြင်ကြောင်းနှစ်ကြောင်းရှိပါတယ်အဲ့တော့တောင်းပန်ကျနေတဲ့မြင်ကြောင်းနှစ်ကြောင်းကကျွန်တော်ဘာတွေလဲဆိုလို့ရှိရင်တော့အဲ့တော့ horizontal line horizontal line နဲ့ vertical line တို့ပဲဖြစ်ပါတယ်အဲ့တော့ horizontal line ဆိုတာကကျွန်တော် x axis ကိုပြောတာပါ vertical line ကတော့ y axis ကိုပြောတာဖြစ်ပါတယ်အဲ့တော့ကျေရောကဒီမှာချေရေးပြထားပါတယ်ဒါလေးဒီ x axis ဖြစ်ပါတယ် x axis ဒီရေပြင်ရေမြင့်လေးဖြစ်ပါတယ် horizontal line ဖြစ်ပါတယ်အဲ့တော့ y axis ကတော့ vertical line ဖြစ်ပါတယ် okay the intercept at 0 through it ဒီ0အမှတ်မှာသွားပြီးတော့ intercept ဆိုတာကဘိုင်ဖြစ်ပါတယ်အဲ့တော့ through it ဒီ0အမှတ်မှာသွားပြီးတော့ဘိုင်ဖြစ်ပါတယ် in the x y plane မှာဆိုလို့ရှိရင်0အမှတ်ကနေပြီးတော့ intercept ไปแค่ละပါတယ် the zero point which is the intersection of these two line is called the origin အဲ့ zero point ဆိုတာကဒီ xy plane ရဲ့ origin ဆိုတာမူလအမှတ်ပဲဖြစ်ပါတယ်အဲ့တော့ zero ဒီ xy plane ရဲ့ origin မူလမှတ်ဖြစ်ပါတယ်အဲ့တော့ x axis မှာဆိုလို့ရှိရင်အားလုံးကြည့်ကြအောင်ပါ my x axis ဖြစ်ပါတယ်အဲ့တော့ဒီကောင်ဒီ zero ဒီ origin အမှတ်သားဖြစ်ပါတယ်အဲ့တော့0ရဲ့ back ကိုသွားမယ်ဆိုလို့ရှိရင် negative ဖြစ်ပါတယ်အနှုတ်ဖြစ်ပါတယ်အဲ့တော့0ရဲ့ညာဘက်ကိုသွားမယ်ဆိုလို့ရှိရင်တော့ positive ဖြစ်ပါတယ်အဲ့လိုပဲ y axis မှာလည်းအပေါ်ကိုတက်မယ်ဆိုလို့ရှိရင်တော့ zero plus အပေါင်းနေဖြစ်ပြီးတော့အောက်ကိုဆင်းလဲဆိုရင်တော့အနှုတ်ဖြစ်ပါတယ်အဲ့တော့ xy plane မှာအပေါင်းအနှုတ်တွေရေးရမှားလို့မရပါဘူးအဲ့တော့ချက်ပြန်ပြောပါမယ် y axis မှာဆိုလို့ရှိရင် zero origin ဆိုရဲအမှတ်ကနေပြီးတော့ perpendicular line ကတစ်ခါတကူဖြတ်သွားတယ်အဲ့လိုဖြတ်သွားပြီးတဲ့အခါမှာဒီ x axis ရဲ့ညာဘက်ခြမ်းဆိုလို့ရှိရင် zero positive ဖြစ်ပါတယ်အပေါင်းနေပဲဖြစ်ပါတယ် x axis ရဲ့ဘက်ဘက်ခြမ်းဆိုရင်တော့ negative အနှုတ်ကြီးပဲဖြစ်ပါတယ်အဲ့တော့ y axis မှာလည်း zero ဒီလိုပါပဲ x 0အမှတ်ပေါ့နော် origin ရဲ့အောက်ကိုဆင်းသွားမယ်ဆိုလို့ရှိရင်အနှုတ်တွေဖြစ်ပြီးတော့အပေါ်ကိုတက်မယ်ဆိုရင်အပေါင်းတွေဖြစ်ပါတယ်အဲ့တော့ချက်ရေးပြထားပါတယ် on the x axis values to the right are positive ဖြစ်ပြီးတော့ left ကတော့ negative တွေဖြစ်ပါတယ် y axis မှာတော့ above origin are positive ဖြစ်ပြီးတော့ below the below are negative တွေဖြစ်ပါတယ်အဲ့ဆိုရင်ဒါသမား xy plane မှာဒီဘက်ကအပေါင်းချဲလဲဒီဘက်ကအနှုတ်ချဲလဲဆိုတာကိုသာသမီတိတိဆက်ဆာပုံပေါ်ပြနားလည်ပို့လိုပါတယ် okay အဲ့ဆိုကျွန်တော် coordinate ကိုကြည့်ကြရပါ
coordinates ဒီကိုကျွန်တော်ဆွဲတော့မယ်ဆိုလို့ရှိရင်ချက်ဒီမှာအဆင့်ကလေးတစ်ခုပြထားတာပါအဲ့တော့ draw pm နဲ့ pn ကို perpendicular တောင်းမှကြအောင်ဆွဲလိုက်ပါတယ် to the axis နဲ့ y axis မှာတောင်းမှကြအောင်ဆွဲလိုက်တယ် okay ဒီချက်ပြပြပါမယ်အဲ့တော့ဒီမှာကျွန်တော်က p ဖြစ်ပါတယ် pm ရဲ့ pn ရဲ့ကို x axis နဲ့ y axis ပေါ်ကိုဒီချက်တော့တောင်းမှကြအောင်ဆွဲလိုက်ပါတယ် okay x is the coordinate of m အဲ့တော့ x d m ရဲ့ coordinate ဖြစ်ပါတယ်အဲ့လိုပဲ y d n ရဲ့ coordinate ဖြစ်ပါတယ်ကျွန်တော်တစ်ခါပြန်ပြောပါမယ် x d m ရဲ့ coordinate ဖြစ်ပါတယ် y d n ရဲ့ coordinate ဖြစ်ပါတယ်အဲ့တော့သူတို့နှစ်ခုဆောင်တဲ့နေရာလေးက p ဆိုတဲ့အမှတ်လေးမှလာဆောင်ပါတယ်အဲ့ဆိုရင်အဲ့ဒီ p ရဲ့ coordinate ဒီဘာဖြစ်သွားလဲဆိုတော့ x, y ဖြစ်သွားပါတယ်အဲ့တော့ the numbers x and y are called x coordinate y coordinate of p အဲ့တော့ coordinate p ရဲ့ x coordinate နဲ့ y coordinate ဖြစ်ပါတယ်သူရင်းမယ်ဆိုလို့ရှိရင်တော့ p coordinate x, y ဖြစ်ပါတယ် origin ကတော့ coordinate original coordinate ကတော့ပါပြန်လဲဆိုရှင်0,0ဖြစ်ပါတယ်။ဒါအော်ရီဂျင်နယ်ကော်ဒီနေတာဖြစ်ပါတယ်။ Okay, ဒါဆက်ကျွန်တော်ကော်ဒီနေတာအကြောင်းကိုရှင်းပြပြပြဖြစ်ပါတယ်။ Okay, rectangular coordinate system ကိုလေ့လာကြအောင်ပါ။အဲ့တော့ဒီအကြောင်းအရာလေးကတော့ဆက်ဆောင်ထဲမှာရှိတဲ့ title လေးကို Google ကနေပြီးတော့တစ်စက်ပြန်ပြီးတော့ collaboration လုပ်ပြီးတော့ကိုယ်ဖော်ပြပြထားတာဖြစ်ပါတယ်။အဲ့တော့ rectangular coordinate system ဆိုတာဘာကိုပြောလဲဆိုတော့ through reference line ဆိုမြင်နေကြအောင်ရှိပါတယ် draw at right angle တောင်းမဲ့ကြအောင်ဆွဲထားတဲ့မြင်နေကြအောင် to each other တစ်ခွတ်တစ်ခွတ်တောင်းမဲ့ကြအောင်ဆွဲထားတဲ့မြင်နေကြအောင် is known as called coordinate axes ကကြတော့ coordinate ဝင်ရိုးတွေလို့ခေါ်ပါတယ်အဲ့တော့ဒီချက်ရုပ်ကတောင်းမဲ့ကြအောင်ဆွဲထားတဲ့ line နဲ့ကြအောင်ရှိပါတယ်အဲ့တော့ဒီချက်ရုပ်ဒီနောက်မှာအဲ့ကျွန်တော်ဒီမြင်းချောင်းလေးမှာဆိုလို့ရှိရင်ကျွန်တော်ဒီမှာတောက်ထက်နဲ့ဆက်မယ်ဆိုရင်ဒီမှာတောက်မှန်ချနေပါတယ်။အဲ့လိုပဲအောက်မှာလည်းကျွန်တော်ဒီအောက်ကိုဆက်ဆွဲမယ်ဆိုလို့ရှိရင်တောက်မှန်ချနေပါတယ်။အဲ့တော့တောက်မှန်ချတာဆွဲထားတဲ့ line နဲ့ line မှာရှိတဲ့ right angles လေးရှိနေတဲ့အပိုင်းလေးကို coordinate space လို့ခေါ်ပါတယ်။အဲ့တော့ their point intersection ကို is known as through ရဲ့ပထမအဦးဆုံးစမှတ်ကိုတော့ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိရင် origin မူလမှတ်လို့ခေါ်ပါတယ်။This system of coordinate axes ကိုတော့ is called Cartesian or rectangular coordinate system လို့ခေါ်ပါတယ်။အဲ့တော့ Cartesian or rectangular coordinate system ဒီ line နဲ့ကြောင်းတွေတစ်ခုနဲ့တစ်ခုကိုတောင်းမှန်ကြပြီးတော့ဆွဲထားလို့ရှိရင်ဒါကို rectangular coordinate system or Cartesian coordinate system လို့ခေါ်ပါတယ်။ Okay, ကျွန်တော် other slide ကိုဆက်ပြီးကြည့်အောင်ပါ။အဲ့တော့ဒီချက်ရော coordinate တွေကိုလေ့လာတော့မယ်ဆိုလို့ရှိရင် quadrant တွေကိုသိရှိဖို့လိုအပ်ပါတယ်။အဲ့တော့ quadrant လေးခုရှိပါတယ်။ Okay အဲ့တော့ချက်ရော quadrant လေးခုကဘာတွေလဲကြည့်ကြအောင်ပါ။အဲ့တော့ single line မြင်တဲ့ကြောင်းဒီ space ပိုင်းခြားထားတဲ့ the plane into two parts အဲ့တော့ plane နှစ်ခုကိုအပိုင်းနှစ်ပိုင်းနဲ့ခွဲခြားထားပါတယ်။ Each of which is a half plane ဖြစ်ပါတယ်အဲ့တော့ကျွန်တော်ဘီနီမှာမှာဘီနီတစ်ဝက်ချင်းစီရှိနေတာဖြစ်ပါတယ်အဲ့ဆိုရင်ဒီဘက်ကကျွန်တော်ကဘီနီရဲ့တစ်ဖက်ချင်းဖြစ်ပါတယ်ဒီဘက်ကဘီနီရဲ့တစ်ဖက်ချင်းဖြစ်ပါတယ်အဲ့လိုပဲကျွန်တော်တောင်းကိုလည်းဘီနီရဲ့အပေါ်ချမ်းနဲ့ဘီနီရဲ့အောက်ချမ်းဆိုပြီးကျွန်တော်အပိုင်းနေရှိပါတယ်အဲ့တော့ဒီကျွန်တော်ကဒီမှာအပိုင်းစီဒီကနေစာရင်းမှတ်ပြပါတယ်ဒီမှာဆိုရင်ကျွန်တော်ကအပေါင်းကိန်းကြီးရဲ့သွားပါတယ်ဒီမှာဆိုလည်းကြည့်ကြည့်ပါအစွန်ရုံမှာလည်းအပေါင်းကိန်းနေသွားပါတယ်ဝန်ရုံမှာလည်းအပေါင်းကိန်းနေသွားပါတယ်အဲ့တော့ဒီချက်ရုပ်က coordinate point တွေကိုရေးတော့မယ်ဆိုရင်ကျွန်တော် x, y နဲ့ရေးရတာဖြစ်ပါတယ်အဲ့တော့ x ကလည်း plus y ကလည်း plus ဖြစ်ပါတယ်အဲ့တော့ချက်ရုပ်ဒီအဲ့တော့ x, y ဖြစ်ပါတယ်အဲ့တော့ x, y မှာဆိုလို့ရှိရင်x ကလည်း x ဝင်ပြလဲကြည့်လိုက်ပါဒါဒီကောင်က plus ဖြစ်ပါတယ် y ဝင်ကလည်းကောင်က plus ဖြစ်ပါတယ်အဲ့တော့ plus plus ဖြစ်ပါတယ်ဒါကိုဒီချက်ရောက quadrant 1လို့ခေါ်ပါတယ် okay ချက်ရောနောက်ထပ်အချက်လေးကိုကြည့်ရအောင်ပါဒီမှာကျတော့ဒီချက်ရောက x tan ဘူးပြီး minus ဖြစ်သွားပါပြီ y tan ဘူးက plus ပါအဲ့ဆိုချက်ရောက coordinates ကိုရေးရမယ်ဆိုရင် x, y နဲ့ရေးရဖြစ်ပါတယ်အဲ့
x, y နဲ့ရေးမယ်ဆိုရင် x ဘက်မှာကဒီချက်ရောအနှုတ်၄ဖြစ်ပြီးတော့ y ဘက်မှာကအပေါင်းဖြစ်ပါတယ်အဲ့တော့ minus, plus ကိုချက်ရောနံပါတ်ပေးတဲ့အခါမှာ quadrant 2 လို့ခေါ်ပါတယ် The two is a surface that is xy plane ma into four parts. A fine divide to quadratabare. And it is xy plane ma quadratare a fine divide with quadrants no covare. The four quadrants are identified the metabare by the Roman cheru, Joma, like a numerous cataro, Dinkin and a cherokri badafkan at the metabare. 1 2 3 4 ဆိုပြီးကျွန်တော်ဒီလိုရရတာဖြစ်ပါတယ်။အဲ့တော့ 1 2 3 4ဆိုပြီးကျွန်တော်ဒီလိုရရတာဖြစ်ပါတယ်။โอเคနောက်ထပ်ဒီကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်เนาะကျွန်တော် quadrant 3 လို့ပြောပါတယ်။โอเคကျွန်တော်နောက်တစ်ခုကိုကြည့်ကြအောင်ပါ။ဒီကောင်လေးဒီ quadrant 4 ဖြစ်ပါတယ်။သူဒီ x မျိုးဒီ plus ဖြစ်ပါတယ်။y ကလည်း plus ဖြစ်ပါ။y က minus ဖြစ်ပါတယ်။အဲ့တော့ အဲ့တော့အများဆုံးကျင့်လိုက်တဲ့ခြေရုပ်ကအဲ့ဆွေမျိုးမှာဆိုလို့ရှိရင်3အထိအများဆုံးဖြစ်ပါတယ်။โอเคအဲ့တော့ခြေရုပ်ကတစ်ခုအမြဲတမ်းပို့ပြီးဆွဲပြီးတော့ 1 2 3 4 ဒီခြေရုပ်ဆွဲပါတယ်။ဒီဘက်ကကျတော့ခြေရုပ်အနှုတ်တွေဖြစ်ပါတယ် -1 -2 -3 -4 ဖြစ်ပါတယ်။သူရဲ့ချက်မှတ်တွေညီနေရတာဖြစ်ပါတယ်။ဒီကောင်လေးကို distance တင်ပြတာနဲ့ဆွဲမယ်ဆိုရင်အကောင်လုံး distance တင်ပြချင်ရမှာပဲ။အ
3ဖြစ်ပါတယ် okay အဲ့ဆိုကျွန်တော် 3 ဆိုတော့ကျွန်တော်တစ်စိတ်ကိုအမြဲတမ်းပို့ပြီးဆွဲပေးထားပါမယ်အဲ့တော့ကျွန်တော် 4 ထည့်ယူလိုက်တယ်အဲ့တော့ y ရဲ့အပေါ်ပိုင်းနဲ့ကျွန်တော် plus 2ဖြစ်ပါတယ် y ရဲ့အောက်ဘက်က minus 2ဖြစ်ပါတယ်အဲ့ဆိုဒီကျွန်တော် xy plane လေးကိုအရင်တိဆောက်ပေးရပါမယ် okay တိဆောက်ပေးပြီးသားပြီဆိုတော့ကျွန်တော် coordinates တွေကိုမှတ်ရအောင်ပါအဲ့တော့ကျွန်တော် l ဘေး -3.15 ဖြစ်ပါတယ်အဲ့တော့ကျွန်တော် -3 ဆိုတော့ -3 x က -3 ဖြစ်ပါတယ် comma 1.5 ဆိုတော့ y ကံဘူးဒီ 1.5 ဖြစ်ပါတယ် plus ဖြစ်ပါတယ်အပေါ်မှာရေးရမှာပါ1.5 ဆိုတော့တက် 5.5 ဆိုတော့ကျွန်တော်တက်နှစ်ချာမှာကျွန်တော်အမှတ်လေးကိုဆက်ပြီးတော့ဆွဲလိုက်ပါတယ်အဲ့ညာလေးမှာကျွန်တော်က point လေးတစ်ခုထားထားတယ်ဒီကောင်လေးဒီ coordinates l -3.15 ဖြစ်ပါတယ် okay ကျွန်တော်နောက်တစ်ခုကြည့်ကြည့်ရအောင်ပါအဲ့တော့ကျွန်တော်ကဒီမှာ down line မြင်းလေးဆွဲပါတယ်ဒီမှာကတော့ horizontal မြင်းလေးဆွဲလိုက်ပါတယ် okay m equal to 2.15 ဖြစ်ပါတယ်အဲ့တော့ကျတော့ 2.155 ဆိုတော့ x ဒီ2ဖြစ်ပါတယ် x က2ပါ y ဒီ1.5 ဖြစ်ပါတယ်အဲ့တော့ 1.5 ကတင်းနဲ့နေကြတဲ့ကအမောင်းလေးပါအဲ့တော့ကျတော့အဲ့နှစ်ခုစုံတဲ့နေရာမှာ point လေးကိုထားလိုက်တယ်ဒါဒီ m coordinate လေးဖြစ်ပါတယ် 2.155 ဖြစ်ပါတယ် okay နောက်ဆုံးကတော့ကျတော့ n လေးဖြစ်ပါတယ် n ကတော့ကျတော့ -2.-3 ဖြစ်ပါတယ်အဲ့တော့ x ကလည်း minus ဖြစ်ပါတယ် y ကလည်း minus ဖြစ်ပါတယ်အဲ့တော့ -2, -3 စုံတဲ့နေရာလေးမှာ n coordinate လေး
minus 2 comma minus 3 ဖြစ်ပါတယ်အဲ့ဆိုဒီချိုလို coordinates 3ခုကို xy plane ပေါ်မှာဆွဲပြီးတော့နေရာချလိုက်ပြီးလည်းဖြစ်ပါတယ်နေရာချပြီးချိုလို့ဆွဲလိုက်ပြီးလည်းဖြစ်ပါတယ်အဲ့ဆိုချိုလို quadrants တွေကိုလေ့လာကြအောင်ပါ okay quadrants ကိုလေ့လာမယ်ဆိုချိုလို့ဒီဘက်ကောင်လေးဒီ quadrants 1 ဖြစ်ပါတယ်ဒီကောင်လေးဒီ quadrants 2 ဖြစ်ပါတယ်ဒီကောင်လေးဒီ quadrants 3 ဖြစ်ပါတယ် ဒီကောင်လေးကတော့ quadrants 4ဖြစ်ပါတယ်။အဲ့ဒီချိုရဲ့ဆွဲခဲ့တဲ့coordinates 3ခုဒီဘယ် quadrants တွေမှာရှိလဲဆိုတော့ကျွန်တော်လေ့လာကြရအောင်ပါ။Okay, coordinates 3မှာရှိနေတာပါအဲ့တော့ကျွန်တော် quadrant 3လို့ရေးပေးထားပါတယ်။โอเคအဲ့ဆိုရင်ဒါတမီတို့ဒီ x y plane ပေါ်မှာcoordinates တွေမြစ်တီ coordinates ကိုမဆိုပေးထားတဲ့ coordinates တိုင်းကို x y plane ပေါ်မှာနေရာချပြီးတော့ horizontal particle လေးတွေဆွဲမယ်ဆွဲပြီးတော့ points တွေနဲ့ပြီးတော့ဒီချိုလို့ဆွဲလိုက်တဲ့အခါမှာတော့ချိုလို့ coordinates point လေးတွေကိုရရှိမှာဖြစ်ပါတယ်။โอเคအဲ့ဆိုရင်ချက် ဒီကောင်ဒီ y ဘီချေရိုဖာတီကာဖြစ်ပါတယ်အဲ့တော့မလို့ y axis ဒီဖာတီကာနံပါတ်လိုင်းဖြစ်ပါတယ်โอเคချေရို x axis ဒီဟော်ရီဇွန်တယ်နံပါတ်လိုင်းဖြစ်ပါတယ်အဲ့တော့ချေရို y axis တိုင်းချေရိုရဲ့အမှတ်ကဒီလိုလေးရှိမယ်ဆိုရင်သူ့ကိုဘာလို့ခေါ်လဲဆိုရင် particle line လိုက်ပါတယ်။Sorry, line ဆိုရင်ကျွန်တော်မျှောက်မှာပါရအောင်เนาะ。Particle line ဖြစ်ပါတယ်။โอเคအဲ့ဆိုရင်ဒီကျွန်တော်နောက်တစ်ခုကြည့်ကြအောင်ပါ။ကျွန်တော်မျှောက်မှာပါရအောင်။โอเคအဲ့ဆိုရင်ဒီကျွန်တော်နောက်တစ်ခုကြည့်ကြအောင်ပါ။ အဲ့ဒီကောင်လေးဒီချေရိုပါလေးလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ချေရိုက horizontal ဖြစ်ပါတယ်။ဒါအဲ့ဆိုရင်ချေရိုကဖြတ်မှတ်တစ်ခုဒီလိုမျိုးချေရိုအမှတ်တွေကို ဟောရီဇွန်တယ်လိုင်းလေးဖြစ်ပါတယ်။စစောကဒီချက်ဆွဲခဲ့တဲ့လိုင်းလေးဒီပါတီကယ်လိုင်းလေးဖြစ်ပါတယ်။အဲ့တော့သွားသူမျိုးကကိုဆွဲခဲ့တဲ့အမှတ်တွေကိုဂျွိုင်းဆက်ကြည့်လိုက်မယ်ပေါ့နော်။ဆက်ကြည့်လိုက်တဲ့အခါမှာပါတီကယ်လိုင်းဖြစ်နေလား၊ဒါမှမဟုတ်ဟောရီဇွန်တယ်လိုင်းဖြစ်နေလား၊ဒါမှမဟုတ်ရှင်ပါတီကယ်လိုင်းလည်းမဟုတ်ဟောရီဇွန်တယ်လိုင်းလည်းမဟုတ်တဲ့ဟာဖြစ်
this is not a particular line or horizontal line, but no, they are not a particular line or horizontal line. In the whole drop out, incline, but no, incline to zero, somehow, you know, I S C N I N E D incline, you know, some little lines or zero, mean down each other. They are called inclined line. The net zero ga inclined go chen time at the Tarava. Raw, do ye, entire maro, coordinate plane or Cartesian plane machera, line na kubeshi hava, particular line, horizontal lines of your zero, line na kubeshi machetare. Okay, as a zero, not test, slightly to go by Ama. The chero is a sign to go to the Titiama, Shimache, coordinate system with the BBS. Error, as a sign, 1.1 car, number one, Liku to Titiama. Error, as a sign, 1.1, number one, Lika, draw. Draws are true, sway biba, bon sway kainava. A set of coordinate is a. Error, coordinate, when you repair it, bon go sway biba. Locate the points. Medical
tashi ta pi ba le so pye chero a mat ga a point b point c so pye chero y tane ko shin le so point 3 ko pi tha ba le a lo chero point 3 ko pi tha ba le level level sa chero a nyot tet pya ma phit ba le each point point ko chin se chero a nyot tet pya ma le so pye point ni chero yee pya ma phit ba le with it coordinates a kaung ye coordinate de ko yee pya ma phit ba le determine so pya ba whether each of the line တစ်ခု ချင်း C ပေါ့နော် line segment တစ်ခု ချင်း C ဒီတော့ line segment လို့ပြောကြအောင်မချေတော့ ညာကောင်းကြီးထည့်ကြမှာတော့ zero seven line အဲ့တော့ segments ပါနေလဲဆိုတော့ A B B C C A ဆိုပြီးတော့ segment 3 ခုပေါ်လာပါမယ်အဲ့ဒီ segment 3 ခုဒီ whether is horizontal or vertical horizontal line vertical line ဖြစ်သလား vertical down line line နေဖြစ်သလား ဆိုတာကို determine whether ကျွန်တော်ဆုံးဖြတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တတ်တော်မယ်ကျွန်တော်သင်ချာရီမှာဆိုလို့ရှိရင် Hello, so we're going to x go to the x is b, x comma y, 2, 2, minus 4, so to a mason d, along with a chero, minus 4, 4 kipare, a chero, a nagu t seru yare, a chero to ma, chapu, a colo, penis, chapu, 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 clear as another nagu, and the seru yare. Okay, we escape with your blondness resolution is, escape with me of Serbia, not to buy, to escape who. 1 cm နဲ့ဆွဲပြီးပါအဲ့တော့တကယ်ချေတော့ကရပ်ဆွဲတဲ့ဆိုင်ရွက်လေးတွေနဲ့ပေါ့နော်စောက်ကိုဝယ်ပြီးဆွဲရတဲ့ပုံပြီးဆင်ပြပါတယ်ဒါပေမဲ့ချေတော့အိမ်မရှိရဲ့ဒါတို့တော့3 1 cm 1 ml ဆိုလို့ရပါတယ်အဲ့ဆိုတော့ကျွန်တော်ရန်တော့ကျင်းပါမယ်ပေါ့နော်အာသုံးဘောချေလက်မနဲ့ဆွဲမယ်ဆိုလို့ရှိရင်ကျွန်တော်လက်မမှာရှိတဲ့အစိတ်လေး၃စိတ်နဲ့ကျွန်တော်ဆွဲပြရမှာဖြစ်ပါတယ် အဲ့တော့ကျတော့x3 ပြောင်းမှရှိတယ်ဆိုတော့4x ရှိပါတယ်အဲ့တော့ကျတော့1 to 60ရေးလိုက်ပါတယ်အခုအဝေးညောင်းလောက်ဆွဲပြရမှာဖြစ်ပါတယ်โอเคကျတော့အမှတ်မှတ်ရအောင်ပါ ab2, 3 မှရှိပါတယ်အဲ့တော့x က 2 y က 3 ဆိုတော့တို့တွေဒီ positive တွေပဲဖြစ်ပါတယ်အဲ့တော့x က 2 ဆိုတော့ကျတော့ x2 ဒီဒီဘက်မှာပါဒီဘက်က x2 ဝိုင်းကဘယ်လောက်လဲဆိုတော့3ဖြစ်ပါတယ်โอเคချဲအဲ့မှာအမှတ်လေးတစ်ခုအမှတ်လိုက်ပါပြီအမှတ်လေးမှတ်ပြီးတော့သာသမီတို့ဒေါက်တာလေးနဲ့ဆွဲပါအာဒီမှာဒီချဲကတော့သာသမီတို့မြင်သာအောင်ဆိုပြီးတော့ဒေါက်တာမသုံးဘဲနဲ့ချဲကကလာလိုင်းတွေကိုချဲသုံးပြီးထုတ်ပြထားဖြစ်ပါတယ်သာသမီတို့ဒေါက်တာနဲ့ပဲဆွဲလိုက်ပါโอเคအဲ့ဆိုချဲတို့ဒီ3နဲ့ဒီမြက်ကတက်လာတဲ့ပါတီကယ်နဲ့ဟော်ရီ
Now the two cancel at zero, b two comma minus four pipare, eroteruga, b two comma minus four, so sd two pipare, yd minus four pipare, eroteruga, two net minus four son and yava, erote, sabima pipare. Eroteruga dima, two, dima, that the total the same of pipare, two ye, dima zero, minus four net, so many aligono, and my zero total in this one I get, point b to need it, two comma minus four pipare. Okay, the zero not so amelie garo, c garo, minus four comma three pipare, okay, c b minus four comma three, so zero, c b minus four, if b minus four pipare, and a zero is b minus four, minus four, so zero, is c b minus four pipare. Okay, why got the low resolution zero? 3 ဖြစ်ပါတယ်။ဟုတ်ရဲ့နော်။ y က 3 ဖြစ်ပါတယ်။အဲ့တော့ 0 က
wine ဒီ 3 ဖြစ်ပါတယ်အဲ့တော့ wine ကလာတယ် 3 ဒီမှာကဒီချက်တော့က minus 4 ဖြစ်ပါတယ်အဲ့ချက်ပြန်ပြောမယ် minus 4 အပေါ်ကိုချက်တော့ horizontal down ထပ်ပါတယ်အဲ့တော့ wine ကနေပြီးချက်တော့က but sorry minus 4 ကချက်တော့က vertical line ထပ်ပါတယ် wine ကနေပြီးချက်တော့က horizontal line လေးကိုတိဆောက်ပြီးတဲ့အခါမှာတော့ဒီချက်ကမှစုံမှန်လေးဖြစ်သွားပါပြီအဲ့စုံမှန်လေးကိုချက်တော့ c လို့ရေးပါတယ် minus 4, 3 ထပ်ပါတယ် Okay, chero quadrants ni ko tacha na jia ba. Ma so lo shin di kaung le di quadrants block ma shin ni ya le so quadrants wen ma shin ni ya ba. A lo c di ba na ma shin ni le so lo shin chero quadrants 2 ya ma shin ni ya ba. Okay, b ga ro ba ta ma shin ni le so chero quadrants 3 da ma shin ni ya phit ba de. Ma so chero dotted line ni ni ne, di ma le chero dotted line ni shin ma no. Okay. Dotted line ni ne swe pi da phit ba de. ကျဟုတ်ပြီသူကမြင်းပိုင်း AB လို့ပြောပါတယ်AB ဆိုချက်ရောက point A နဲ့point B နဲ့ဟိုဆက်လိုက်ရမှာဖြစ်ပါတယ်အဲ့တော့point A ပမာလဲဆိုချက်ရောဒီမှာ point A ပါအောက်မှာ point B ပါအဲ့တော့ချက်ဆက်လိုက်ပြီအဲ့တော့ချက်ဒီမှာအဝါရမြင်းချောင်းလေးဆက်လိုက်ပါပြီဒါ point A point B ဖြစ်ပါတယ်โอเคအဲ့ဆက်ချက်ရောက AB ဆိုတဲ့မြင်းပိုင်း segment လေးတကူရပါပြီအဲ့မြင်းပိုင်းလေးမှာသားသမီးတို့က AB လို့ရေးပေးပါ segments AB နောက်တစ်ခု BC ဆိုချက် B နဲ့ C နဲ့ရောဆက်ပါတယ်အဲ့တော့အောက်မှာ B ရှိပါတယ်အပေါ်မှာက C ရှိပါတယ်အဲ့တော့ချက် B နဲ့ C နဲ့ဟိုဒီမှာဆက်ချလိုက်ပါပြီ Okay, I say B next year, such a like this, or a chero di baya la bina solution, nyen pi, BC li go ya ba bi chepare. Okay, now the question is CA chepare, I say check out C net in a sama chepare. Now the check out to my C, to my A bono, C net in a chat to miss like that comma, chero baya lesser, nyen pi, CA go ya bae. Okay, I say, make a ma. Look kind of yari along go cheruka, explain play ma, a colon of baby die to party. Resolution to Pamela, so to my way that AB's red segment B, horizontal of particular of other multilipa, AB, Diaba, AB. Okay, no, and all horizontal of particular as a cheru. Why will you dine down the damolo? Particle of chip party, and a cheru key, Babi. AB is a vertical line ဖြစ်ပါတယ်။ Okay, now BC ကိုကြည့်အောင်ပါ BC အဲ့တော့ BC လေးပါ BC က horizontal particle ဖြစ်လာဆိုမဖြစ်ပါဘူး။ incline ဖြစ်နေတာပါเนาะ။အဲ့တော့ဒီချက်တော့က BC B is a non horizontal line or net particle line to the horizontal line le ma hok yibini line le ma hok ba particle downline line le ma hok ba okay a so yin de chero naw de khu tai ya ba a de khu ka chero ba le so yo ca pi ya chero bc yo tai ya ma bc a lo bc ga sorry bc ga bi da yo ba no Here, Cheru Kyo Dame solution, C. Kutayama, or C. Gadi Kaniba, or to the Palanina Sachero, C. D. Padmati Atime, horizontal line is a pare. Atamolo, C. AC to Dubabe, AC is a horizontal line to pare. Ero, a good thing is Ali Ku, Tatru, Lilatin Ape, XY, coordinate plane forma, coordinate points Niku, Sotapolo Vare, XY plane solution, The bed is my blame. It's when you must solution chero zero may or a chain or a chain if you're a chero car. Plus minus d. You're one way solution a person plus a person minus down and you can have people who are buying the chero car a point equal horizontal particle. You'll be your line equal set your coordinates point equal machine up to buy. Coordinate system, Cartesian,
ဒီချက်ကိုပြန်ပြီးမေးလို့ရပါတယ်။ဖိုင်ဘာဂရုပ်ကနေပြီးတော့လည်းဒီချက်ကိုမေးလို့ရပါတယ်။ပြီးတော့ဒီနေ့ဒီချက်နဲ့တထားတဲ့ဒီချက်ကပင်လိုက်တဲ့ exercise 1.1ကနေပြန်ဝင်ပုံစံလေးကိုတက်ပြီးတော့ဒီချက်ကိုပြန်ပြီးတက်ပြရမှာဖြစ်ပါတယ်။ချက်ဗီဒီယိုပိုင်းလေးကိုကြည့်ရှုပြီးကြတဲ့ဒါမျိုးအားလုံးကိုကျေးဇူးတင်ပါတယ်။